توسع. ခွေးတွေဝတ်တယ်ပေးကြရတာတွေခွေးလိုဝတ်လို့နေကြရတာတွေဒါဟာဘဝပဲဒါဟာလောကရံပဲဒါဟာတိတ်ကံပဲဒါဟာပယောဂပဲလို့ရွာခေါင်ခေါင်ကရွှေချောင်းပြောင်ပြောင်မှာ iPhone လေးပုတ်ရင်ဟောကြားသွားတဲ့ဆရာတော်ဘုရားရဲ့သင်္ကာရတရားမှာနေတဲ့ကြည်နဲ့အသိမြတ်လိုက်ကြတယ်ဖလဖောင်းကောင်းအောင်နေဗီရင်ဆရာစီမှာဘဝရှိရင်အဖြေရှာလိုက်ကြတယ်အရက်ဝိုင်းမှာဇက်ကျိုးနေတဲ့ဆရာကြီးကိုသွားပစ်သူ့ဆေးချိန်လုံးရှိမှပြူစားမိတဲ့ကျွန်တော်တို့ကျမတို့နောင်တရလိုက်ကြတယ်ကဘာကြီးလုံးသလားပြောင်းသလားတော့ကောင်းကောင်းမသိတဲ့ရှိလူကြီးနဲ့တိုင်တိုင်ပင်ပင်ခေါ်ပရာပစ်အုံးဝက်ဆက်ကောင်းသောအိမ်မက်မြင်မြင်လိုက်ကြရဲ့ကောတတွေးပေနေတဲ့ပါဇက်ကိုလက်ဖနှောင်းနဲ့ဆွဲတော့လက်ကိုတပီမှာပြန်တော့ပြီးအိမ်ရှိနက္ခနာရှိရာထွက်လာတဲ့အမိစီမှာအဖြစ်ဆိုးတွေမေ့ပြပူးဝင်ကခုံပြလိုက်ကြရဲ့ပလက်ကလေးချိန်မှာကျွန်ခင်းလိုက်ချေဆင်းလိုက်နဲ့အလောက်အကိုင်နဲ့ဝင်ငွေအတွက်ရွှေဥပုံတွေရွှေလိပ်ပုံတွေရှယ်ပြစ်လိုက်တယ်ကောက်ွယ်စည်းအစားတငယ်နာချင်းအသက်ကယ်စည်းအစားလေးဦးမှာပိတ်ဆအနေသာချီထားရွှေဥသူနာပြုအစားစေးချိန်လုံးစေးပေကန်စားနက်ခမ်းမိုက်ခရိုစကုပ်အစားအကြာအမြင်စရာSecond the fright အစားပုဂ္ဂိုလ်ထူတွေပေးတဲ့အိတ်မက်အိုင်စတိုင်းအစားနေရထားချာ ర్స్ ဒါဝင်အစားလူဟာမြမာကစင်းသက်ဝစန်းကျဲကပြန်လာကုချင်းစာတရားအစားရွှေပြည်အေးတရားကယ်ရရှင်နဲ့ဝိညာဉ်လောကမယုံလို့ဘယ်ရဲ့အချောက်ခံရတာတို့ဝက်လေတာတို့မလေးရှားဆုံးကနေစတီဗန်ကင်းဝတ္ထုထဲမှာပဲရှိတယ်တကယ်ဘဝမှာတော့ဆရာရင်းများခွေးတွေဝတ်တွေတေးကြတချောင်းတကထာနဲ့ခွေးလိုဝတ်လိုနေကြဒါဘဝပဲလို့သူတို့လက်ခံထားကြတာမင်းတို့လက်ခံလားအနှစ်30အတွင်းအုံနောက်တွေတည်နေတဲ့ဇွန်ဘီတွေဆိုရှယ်နက်ကွာတွေကတိတ်တင့်ပေးပြီးလွတ်လပ်စွာယုံကြည်ကိုးကွယ်ခွင့်လန်းကနေအလူအယင်ဝင်လာကြတယ်စေမမဇံဗီရီဘုရားပြန်ကြွလာရင်တော့ဝင်းခိုင်ဦးလောက်ကိုးကွယ်မဲ့သူရှိမှာမဟုတ်ဒီတစ်ခါမြမာလူငယ်မျိုးဆက်တွေရဲ့နော်မန်ဒီကန်အတက်မှာတိုက်ရမှာကအထက်ဆီးကနေရာယူထားတဲ့ဟိုက်ပိုခရက်တွေအင်တာဒရဂ်ဂရတေကရူစလီလိုရန်သူစခန်းမှာပထမဆုံးရင်ဆိုင်ရမှာမှန်ခန်းချက်ကမင်းတို့ကိုးပွားများစွာငါကအခုကြောင်သူတော်ရဲ့တုတ်ပန်းစခန်းမှာလလန်းရှာနေတယ်။ခွေးလောင်အိမ်ထဲကဘာသာရေးဘေးထိုးခံထားရတယ်။အပြစ်မဲ့ပြည်သူတွေနဲ့အတူမင်းတို့ရဲ့ရဟတ်ရင်ကိုငါမျောနေတယ်။ဒီဆောင်ဖတ်ပြီးချစ်ချင်းမီးရှို့လိုက်။မောင်ယူပါ